အားလုံးပဲမင်္ဂလာပါကျွန်တော်ကတော့မင်းသခန့်ပါသူတို့ရဲ့ production ပါကျွန်တော်ဒီနေ့တင်ပြပေးမယ့်အကြောင်းအရာတွေကလင်းရမ်းနေပြီးတော့ငှက်ကိုပြောင်းရတဲ့ modeling အကွက်လေးပါကျွန်တော်တို့ဘယ်လိုလုပ်ထားလဲအရင်ကြည့်ကြအောင်ရမ်းမိုက်ပါတယ်အဲ့အတွက်ကျွန်တော်တို့ tutorial လေးစလိုက်အောင်ဒီ footage နှစ်ခုလုံးကိုကျွန်တော်ရဲ့ description မှာဖော်ပြထားပါတယ်အဲ့ဒါကိုအလွယ်တကူ download လုပ်လို့ရပါတယ်ကျွန်တော်စလိုက်အောင်ဒီမှာကျွန်တော်ကဒီဥစ္စာ promote လေးက but နာမည်ပေးလိုက်ပါမယ် but နောက်ပြီးတော့နောက်တစ်ခုက link ကိုလည်းနာမည်ပေးတာ play okay ပြီးရင် but ကိုကျွန်တော်ကပို့လိုက်မယ်ဒီနားလောက်မှာကျွန်တော်က modeling ပြောင်းလိုက်မယ်အဲ့အတွက်ကျွန်တော် back ကို opacity လေးနည်းနည်းလျှော့မယ်scale နည်းနည်းတည်မယ်ဒီလောက်တင်တော့တော့မယ်အတွက်ကျွန်တော်ကအရင်ဆုံး back လေးကိုခဏပိတ်ထားမယ် link လေးကိုကျွန်တော်တို့က mask ပေးရမယ် frame by frame ပေါ့ဟုတ်ပြီတော့ mask ပေးမယ်ဟုတ်ပြီကျွန်တော်တို့ mask တွေအားလုံးပေးဖို့ရင်ကျွန်တော် mask ကိုကျွန်တော်နန်းလောက်လိုက်မယ်နောက်ပြီးတော့ဒီ mask တွေကအရင်တိကျဖို့မလိုဘူးလင်းကိုအုပ်မိတယ်ဆိုရင်တော့ပဲပေါ့ဟုတ်ပြီကျွန်တော် mask ကိုကျွန်တော် stopwatch စပေးမယ် stopwatch sorry stopwatch စပေးမယ်နောက်ပြီးတော့ကျွန်တော်တို့ကနောက်ထပ်1 2 3 4 5 6 7 8 9 10 okay 10လောက်ထားလိုက်မယ်နောက်ထပ်အနောက်ကို10 frame လောက်ပေါ့ရွှေ့လိုက်မယ်နောက်ပြီးတော့အဲ့ဒါကိုကျွန်တော် frame by frame တခုချင်းရင် mask pad ဆက်ပေးမယ်ဟုတ်ပြီနောက်တစ်ခုကရင်းပြကြအောင်မလို့ဒီဥစ္စာလေးတတိထားပါအဲ့ကောင်လေးမနှိမ့်မိရင်တော့နောက်တစ်ချိန်ထပ်ပြင်မယ်ပါမယ်ဟုတ်ပြီနောက်ဆက်တော့အောင်ဟုတ်ပြီကျွန်တော်တို့အားလုံးရပါပြီကျွန်တော် mask ကိုကြည့်အောင်ဟုတ်ပြီ mask နောက်ပြီးတော့ကျွန်တော် back layer ကိုကျွန်တော်ဖွင့်လိုက်မယ် opacity ကျွန်တော်က mask ထပ်ပေးမယ် back ကိုငှက်ကိုပဲ mask ပေးမယ်အဲ့ဒါနဲ့ကြားစရာမလိုဘူးပေါ့ကျွန်တော်ဒီ mask ကိုလည်းကျွန်တော်ကနန်းလောက်အောင်ပါတော့ဒီကောင်ကိုကျွန်တော်ကနာမည်ပေးရမယ်ဒီကောင်ကိုကျတော့ကျွန်တော်ပေးရင်ဆိုလိုက်ဟုတ်ပြီဒီ bird ကိုကျွန်တော် copy ကူးလိုက်မယ် mask ကိုပဲနောက်ဒီမှာ base လုပ်လိုက်မယ်ဒီကောင်ကိုဖြတ်လိုက်မယ်ဟုတ်ပြီနောက်ပြီးတော့ကျွန်တော်ဒီကောင်ကိုခဏမှိတ်ထားပါနောက်ပြီးတော့ဒီ bird ကိုလည်းကျွန်တော် stopwatch ပေးလိုက်ပါမယ်အဲ့ဒါကိုလည်းကျွန်တော်ဒီတိုင်းပဲဒီကောင်ကနည်းနည်းကြီးနေတယ် bird ကအဲ့တော့ကျွန်တော်scale ပြန်ညှိရပါမယ်ဘာလို့လဲဆိုတော့ layer တစ်ခုနဲ့တစ်ခုက scale မတူလို့ပါအဲ့တော့ bird တိုင်းပဲကျွန်တော်ညှိလိုက်ပါမယ်ဟုတ်ပြီကျွန်တော်အကုန်လုံး scale လည်းညီသွားပြီအဲ့ဆိုရင်ကျွန်တော် stopwatch ပေးမယ်နောက်ပြီးတော့နောက်ထပ် the frame ချင်းအတိုင်းလေးပဲထားလိုက်မယ်ဒီအလယ်လေးထားလိုက်မယ်ဒီမှာအကုန်လုံးနန်းနေကြည့်ပဲပေါ့ mask တွေကအဲ့ဒီအတွက်ကျွန်တော်တို့နောက်ထပ်ဒီ plane ကိုကျွန်တော် effect တော့မှာပါအဲ့တော့နာမည် reshape ပါအကောင် modeling လုပ်ဖို့အတွက်အရန်ကောင်းတဲ့ plane တစ်ခုပါဒါ being black ကမှာအဲ့ဒီအတွက်လူတိုင်းafter effect သုံးပြီးတော့လူတိုင်းအသုံးပြုနိုင်ပါတယ် okay ကျွန်တော်တို့ဒီအဆုံးမှာပေါ့ဒီအဆုံးလေးမှာကျွန်တော်အရင်ဆုံး reshape မှာsource mask မှာကျွန်တော်ကပထမဆုံး play destination mask မှာကျတော့ bird okay ဒီမှာဒါလေးပေါ်လာလေးပါမယ် reshape သူလုံးမဲ့လမ်းကြောင်းလေးပေါ့အဲ့ဒါသူပုံစံ transform ပြောင်းမဲ့ပုံစံလေးပါအရင်ဆုံးကျွန်တော်က aura ဖြည့်ပြီးတော့link တောင်မှန်တို့အဲ့နေရာတွေကပြောင်းလဲမှာပါပြောင်းလဲမဲ့အတွက်ကျွန်တော်တို့အဲ့လိုမျိုးတွေလောက်ထားပါမယ်
ဟုတ်ပြီရပါပြီကျွန်တော်တို့အဲ့ဒါကိုဒီမှာ elasticity ကိုကျွန်တော်က super fluid လောက်လိုက်ပါမယ်နောက်ပြီးကြတော့ကျွန်တော်က 100% effort ကိုတောင်းလိုက်မယ်အဲ့တော့ stopwatch ပေးလိုက်မယ်နောက်ထပ်ကျွန်တော်တို့ time frame ပေါ့1 2 3 4 5 10ပြီးပါပြီအဲ့တော့ကျွန်တော်0ပြန်လုပ်လိုက်ပါမယ်ဟုတ်ပြီကျွန်တော်တို့ကြည့်လိုက်အောင်ဒါအရန်ကောင်းတယ် morphling အကွက်လေးပါ motion blur ထည့်ခြင်းလဲထည့်လို့ရပါတယ်ကျွန်တော် motion blur ထည့်ပါမယ်ဒါပေမဲ့သတိတော့ထားပါ motion blur ဟာကိုယ့်ရဲ့ PC ကိုနည်းနည်းလေးrunner လုပ်တဲ့ချိန်တွေမှာလည်းနည်းနည်းလေးနိုင်ပါတယ်အားလုံးပဲကျွန်တော်ရဲ့ tutorial လေးကိုကြည့်ပြီးကြိုက်နေတတ်မှဆိုရင် like and share လုပ်နိုင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့မမေ့ပါနဲ့เนาะနောက်ထပ် tutorial ရှိတဲ့အတွက်ကျွန်တော်နောက်ချိန်ပြန်လည်ဆောင်တွေ့ကြမယ်เนาะ